ဒီကုက္ကဋ္တမြန်မာအသံ TVB ရဲ့အောက်ကလ24ရက်နေ့ညနေခင်းသတင်းလေးကိုတင်ဆက်ပေးပါမယ်။ဒီကနေ့နားဆင်ရမယ့်သတင်းတွေကတော့ကုလသမဂ္ဂလုံခြုံရေးကောင်စီမှမြန်မာအရေးတကားပိတ်ဆွေးနွေးတဲ့သတင်း။မြန်မာစစ်တပ်အတွက်လေယာဉ်စီထောက်ပံ့ပေးနေသူတွေကိုအမေရိကန်ကပိတ်ဆို့တန်းခတ်လိုက်တဲ့သတင်းနဲ့ကျက်နှစ်တောင်းတန်ငွေဆက်ကူမတုံးဆွဲကြဖို့ NUG ကတာမြင့်မိတ်ထုတ်ပြန်လိုက်တဲ့သတင်းတွေကိုနားဆင်ရမှာပါ။မြန်မာနိုင်ငံရဲ့လက်ရှိအခြေအနေနဲ့ပတ်သက်ပြီးအမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာရှိတဲ့ကုလသမဂ္ဂလုံခြုံရေးကောင်စီမှဒေသစံတော်ချုပ်အောက်ကလ23ရက်နေ့ကအဖွဲ့ဝင်နိုင်ငံတွေရဲ့တန်တမန်တွေတကားပိတ်ဆွေးနွေးခဲ့ကြပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီကချမှတ်ထားတဲ့မြန်မာအရေးဆုံးဖြတ်ချက်အမှတ်2669ကိုအကောင့်ထည့်ဖော်ဖို့အမေရိကန်နဲ့ UK ပါဝင်နိုင်ငံပေါင်း73နိုင်ငံကဆွေးနွေးပွဲအပြီးပူးရဲကြေညာချက်ထုတ်ပြန်တိုက်တွန်းပါတယ်။ကုလသမဂ္ဂဆရာမြန်မာအမြင့်တန်းကိုယ်စားလှယ်တန်အမတ်ကြီးဦးကျော်မွန်ထွန်းကလည်းမြန်မာပြည်သူတွေကိုအကြမ်းဖက်တပ်ဖြတ်နေတဲ့ဆရာနာရှင်တွေထံလက်နက်လေယာဉ်စီနဲ့ငွေကြေးစည်းစိမ်မှုတွေရပ်တန့်အောင်အရေးယူဆုံးဖြတ်ချက်တွေနောက်ဆက်တွဲထပ်မံချမှတ်ဖို့ဆွေးနွေးပွဲအပြီးမီဒီယာတွေနဲ့တွေ့ဆုံစဉ်မှာတောင်းဆိုသွားပါတယ်လူကြိုက်ကောင်စီရဲ့ဆုံးဖြတ်ချက်ထွက်လာပြီးတဲ့နောက်ပိုင်းမှာဆရာနာရှင်ရဲ့မြန်မာပြည်သူတွေအပေါ်မှာကြမ်းချုပ်ရက်ဆက်တာဟာဆက်ဖြစ်နေတယ်။ကျွန်တော်တို့စစ်ဆေးလို့ရတဲ့အချက်လက်တွေအရပြီးခဲ့တဲ့ဒီဇင်ဘာလ21ရက်နေ့ကမြန်မာစစ်တပ်ကတပ်ဖြတ်လို့တည်ဆုံးခဲ့ရတဲ့မြန်မာပြည်သူအရေအတွက်ဟာ2639ယောက်ရှိခဲ့ပြီးဒီကနေ့မှာတော့တည်ဆုံးသူအယောက်4000ရှိသွားပြီဖြစ်ပါတယ်။ဒါကြောင့်ပြီးခဲ့တဲ့6လအတွင်းပြည်သူတွေအယောက်1300တပ်ဖြတ်ခံခဲ့ရပါတယ်။ဒါအပြင်နေပေါင်း 9,500 မိရှုဖြည့်ဆည်းခံရပြီးလူပေါင်း 2,000 လောက်နေရာမဲ့ဖြစ်ခဲ့တာက 18,000 တန်းလောက်လူသားချင်းစာနာမှုအကူအညီတွေလိုအပ်နေတယ်လို့ဦးကျော်မထွန်းကပြောပါတယ်။ရုရှားနဲ့တရုတ်မှာပါပဲလူကြုံရေးကောင်စီအဖွဲ့ဝင်နိုင်ငံ73နိုင်ငံရဲ့ပူးတွဲကြေညာချက်မှာတော့မြန်မာနိုင်ငံမှာ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကစစ်တပ်အာဏာသိမ်းပြီးကတည်းကနှစ်နှစ်ခွဲကျော်အတွင်းမြန်မာပြည်ရဲ့အခြေအနေနဲ့မြန်မာပြည်သူတွေပေါ်ထိခိုက်တာတွေကိုအလွန်မင်းဆိုးရင်လည်းလို့ဖော်ပြပါတယ်။ဒီကလေးတွေအတွင်းမြန်မာနိုင်ငံတွင်အစုံမတက်နိုင်တဲ့အကြမ်းဖက်မှုတွေဆက်လက်မြင့်တွေ့ခဲ့ရပြီးအရက်သားပြည်သူတွေပေါ်မှာတပ်ဖြတ်မှုတွေအထူးသဖြင့်လေကြောင်းတိုက်ခတ်မှုတွေဆက်လက်အသုံးပြုနေတာကိုပြင်းပြင်းထန်ထန်ရှုတ်ချကြောင်းနဲ့နိုင်ငံတကာဥပဒေတွေကိုလေးစားလိုက်နာဖို့အရက်သားပြည်သူတွေကိုကာကွယ်ပေးဖို့လိုအပ်နေတယ်လို့ထပ်လောင်းအတည်ပြုတယ်လို့ဆိုပါတယ်။အာဆီယံနဲ့အာဆီယံဥက္ကဋ္ဌရဲ့ကြိုးပမ်းအားထုတ်မှုကိုအခိုင်အမာထောက်ခံကြောင်းဘုံသဘောတူညီချက်၅ချက်ကိုချက်ချင်းထိထိရောက်တဲ့အပြည့်အဝအကောင့်ထည့်ဖို့ဖို့လဲမြန်မာစစ်တပ်ကိုတောင်းဆိုလိုက်ပါတယ်။မြန်မာပြည်သူတွေအပေါ်လေကြောင်းကနေကြံဖက်တိုက်ခိုက်ရမှာအသုံးပြုတဲ့လေယာဉ်စီးတွေဆရာနာရှင်အတွက်ထောက်ပံ့ကူညီပေးနေတဲ့လူပုဂ္ဂိုလ်2ယောက်နဲ့စင်ကာပူအခြေစိုက်ကုမ္ပဏီ3ခုတို့ကိုပိတ်ဆို့တန်းခတ်အရေးယူလိုက်ကြောင်းအမေရိကန်ဗန်ဒါရေးဝန်ကြီးဌာနကဩဂုတ်လ23ရက်မှာကြေညာပါတယ်။အမေရိကန်ရဲ့ပိတ်ဆို့တန်းခတ်မှုအသစ်ထပ်လုပ်လိုက်သူတွေထဲမှာမြန်မာစစ်တပ်အတွက်လေယာဉ်စီးရယူဖြန့်ဖြူးပေးရမှာပါဝင်တဲ့ဒေါက်ကင်ဖြူဝင်းနဲ့ဦးစောမင်းထွန်းတို့အပြင်သူတို့နဲ့ဆက်နွယ်တဲ့ကုမ္ပဏီ3ခုကိုလည်းထည့်သွင်းထားလိုက်တာဖြစ်ပါတယ်။အဲ့ဒီကုမ္ပဏီ3ခုကတော့စင်ကာပူမှာအခြေစိုက်တဲ့ Shawn Energy Pte Limited, PEI Energy Pte Limited နဲ့ PEIA Pte Limited တို့ဖြစ်ကြပြီးဒီကုမ္ပဏီတွေကိုမြန်မာခရိုနီစီးပွားရေးလုပ်ငန်းရှင်တွေပိုင်ဆိုင်တာဖြစ်ပါတယ်။ Shawn Energy Pte Limited ဟာအရင်က Asia Sun ကုမ္ပဏီအုပ်စုရဲ့ Asia Sun Aviation ကုမ္ပဏီကိုအမည်ပြောင်းထားတာဖြစ်ပါတယ်။မြန်မာစစ်တပ်နဲ့စီးပွားရေးဆက်ဆံပတ်သက်နေတဲ့ပြည်ပကုမ္ပဏီတွေကိုပိတ်ဆို့တားဆီးဖို့သမ္မတဂျိုးဘိုက်ဒန်လက်မှတ်ရေးထိုးထားတဲ့အမေအရာလေယာဉ်စီးကဏ္ဍကိုအခုသတ်မှတ်အရေးယူလိုက်တာလို့ဆိုပါတယ်။ဆရာနာရှင်အတွက်အရေးပါတဲ့ကဏ္ဍတစ်ခုကိုထပ်မံတိုးချဲ့ပြတ်မှတ်ထားတန်ခတ်အရေးယူလိုက်ခြင်းအဖြစ်မြန်မာနိုင်ငံသားတွေအပေါ်ဖိနှိပ်မှုတွေမလုံနိုင်အောင်ဆရာနာရှင်ရဲ့အရေးမြင့်တွေပို့ပြီးဆုံးရှုံးအောင်လုပ်နိုင်ခဲ့တယ်လို့ဗနိုင်းဝန်ကြီးဌာနအကြမ်းဖက်မှုနဲ့ငွေကြေးဆိုင်ရာထောက်လှမ်းရေးဌာနရဲ့လက်ထောက်အတွင်းဝန် Brian Nelson ကကြေညာချက်မှာပြောပါတယ်အမေရိကန်ဟာမြန်မာစစ်တပ်အတွက်ဆက်လက်နဲ့ဝယ်ယူရမှာအခရာကြတဲ့စစ်ကောင်စီလက်အောက်ခံမြန်မာနိုင်ငံသားကုန်သွယ်မှုဘဏ် MFDB နဲ့မြန်မာယင်းနှိမ့်နှံမှုနဲ့ကုသရေးဝယ်ရေးဘဏ် MICB နဲ့နိုင်ငံသားဝင်ငွေရှာပေးနေတဲ့မြန်မာယင်းနှံနဲ့သဘာဝတံငွေလုပ်ငန်းတို့ကိုလည်းပိတ်ဆို့တန်ခတ်အရေးယူထားပါတယ်စစ်ကောင်စီကထုတ်ဝေတဲ့တရားမဝင်1000တန်ငွေဆက်ကူတွေကိုပုဂ္ဂလိကဘဏ်တွေနဲ့ငွေကြေးဝန်ဆောင်မှုလုပ်ငန်းတွေသုံးစွဲခြင်းမပြုကြဖို့မလိုက်နိုင်ရင်ဥပဒေနဲ့အညီအပြစ်ပေးအရေးယူသွားမယ်လို့မြန်မာညီညွတ်ရေးအစိုးရ NUG ရဲ့အကြမ်းဖက်တိုက်ဖျက်ရေးဗဟိုအဖွဲ့ကအောက်ကလ24ရက်နေ့မှာတာမြင့်မိတ်ထုတ်ပြန်လိုက်ပါတယ်။အကြမ်းဖက်မှုတိုက်ဖျက်ရေးဗဟိုအဖွဲ့ကအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေအခန်း7မှာ
ขอบยาทาเรอาจารย์เพิ่มมูงวิจัยเท่าเพิ่มมูสยามพิมูเรโกตาซีในนิมูยูเอบิโรทีเมโกทบยาจินยาไลดาลุสวาเรอสอบไปน้องอาเลเอ็นยูจีสุยาจ้ากาลาโบโฮแบนีเนอาจารย์เพิ่มสิกังสิทวีเรนัตองแต่งวิสักกูฮาเดี๋ยวมูงวิสักกูดีพิเดลุจินยาทาบีพิเดลุสอบงวิสักกูโกเลวเวทาชีดาอายังเวบิราดินีนี่เนลเวบิอันนารีงวิจัยปั้นโบมูสยามพิมูเรโกจุลุยายาวเดลุเลทบยาจามาพบยาวาเรดาจามูดีรุงวิจัยเลปัสซิเซมูมาอดีตการจ่ายค่าเงินนามางวยเจ้าเงินสามมูลงานหรือสาวยนี่เรียกปกลิกาบันเนงวยเจ้าเงินสามมูลงานหรืออันนี้เนี่ยมันต้องสวยจากวุฒิยังไม่ทบยังไรกาต้องสวยอะไรด้วยเนาะเอ็นจีสุยาจะพมุตเพียบโหเพื่อเสียตีปีแต่จะพูดเลยแต่โดนทาวาเรสกาวสิกาจะนัดตอนแต่งวยสักกูโก้ดึกนี้มาเพียงวิเมลุจินยาทับเรียนนามาเอริงวยสักกูเพียงนั่นลามากูปิดูริกาสวยนี่วาเรไอ้ดิจันน่ะตอนแต่งวิสักกูทบเมลุสกาวสิกาจินยาไลกเรกาอาชีพสาวตากูนี่เลิกแค่เดียวจะงวยแต่โมเลทับปีจ้าเส้นตัวเกวาเรมากวยใจตัวเองมีเนตชมมาเอารีมีเย่มีจัลลาลุอาชีพพิญญาสาวเป็นเจ้านัดเสร็จเจ้าไปทายาเรลุใจสุยานเนนิสัตุเรสิกาตียาบาเรเอารีมีการเบมาชีเรมีเนรุเอพเชเดปุ่นผิวยินันเจ้าสเลนเนมิบุสกูมีเนรุมาอากุลาสกุยกาซาติงาเย่จะปีอากุลานัสันเนมาสุยานยาเรนิทาพิลาราเจ้าสาวเป็นเจ้าหนุ่ยคิดายาอีไปทายาราลุไดโซยาพวกแน่นิสัตว์ตัวอื่นก็ทีบีบีก็เจอบาร์เร่สัวสัตว์เจ้าเนสเซ่เช่าจังไปทายาบีเม่เจ้าหนุ่ยเปลี่ยนเลยพวกเลป้าก็ไปทายาเยตเวโก้สาธุเปลี่ยนเต็มไปตัวมาพิเตโลได้เปลี่ยนใหญ่ยงแน่นิสัตว์ตัวก็เจอบาร์เร่มาเกิดได้ด้วยละชีไปทายาเร่เจ้าหนุ่ยก็รอพวกผิวมีเนม่าเช่าจังยินเจ้ามีเนม่าเช่าจังสเลมีเนม่าสนจังมิบุสกูมีเนม่าหน้าจังโนบิบาร์เร่มาเกวี้ยใจมานะสั่งงานอยู่ในชีบีสาดินเจ้าปูนเอาตัวยาจอชิกาณเท่านั้นเห็นณเท่านั้นจะต้องกูเนปิญาเป็นเนมาเจ้าแต่ในเรื่องเจ้าตาเจ้าดูอุยงาดังเวชีเดลูท้ายเดียดจีสุยาการีตียาวาเรชินสิ่งเก่าสิ่งกูเว็บแพมุนเนพันสิ่งแห่งอะไรฮิปฮอปสุรบอยู่ฮากูอากุลานั้นจะต้องยังเนมาอีสิ่งทางด้วยเดียร์ยงงานในเท่านั้นเนนั้นจะชามาเคเรลูมีด้าสุเนนิสตูริสกาตียาวาเรสุดท้ายอนาติมริกเรกายังงูมาเลสมีริอันลงจบจัดดามุพิปอนิเรลูฮิปฮอปสุรบดูพิจูบอยู่ฮากาตุยเฟซบุ๊กลุมุกุยันสามีนามาเว็บแพมจอสุเกเรตัวมิลานั้นจะเลียนเนมาสิ่งเก่าสิ่งกันเนเองงูลายาพันสิตัวเกราบาปูมังไหยังงาการเนเดียสวยสุยากันเนปูมาเดียนั้นจะเลียดูบีอิสระคงยงกันเนี่ยไม่ช้าเลยด้วยลุงเอซูโรบิฮากะสกังสิลาวคันเลสเนสวยงวยเจียบาวเงเลสิธานาวันนี้เนี่ยกูที่ที่ยาวเวพันทับีอยากตาสุยะเอาโชคกาลางานเนี่ยสกังสิเอาโชคกาลาเลสมีอยากชิบยาตามุรุโกเวพันทับเดวิดีโอฟังงูยาวเวพีมาสกังสิเอพันสิจิโมคันเกียร์ด้วย